ကိုယ်ရင်လည်းပဲခုပြန်ပြီးတော့အလင်ခံရတာခိုးခံရတာပါဥပမောက္ခဆိုတဲ့ကေပိဇာကောက်အားပိတ်ထားလိုက်ပါပြီပိတ်ပလိုက်ပါပြီအလုံးကိုစိတ်နှပြဥသာသူတွေကိုစိတ်နှပြကြမ်းမှာချမ်းသာလေးရသနာပြနိုင်ကြပါစေအလုံး